ကျမတို့ရှင်ကုန်းကနေအခုတင်ဆက်ပေးမှာကတော့ရေစီရေလာကောင်းမွန်စေလုပ်ငန်းများရှန်ကုန်းမြို့တော်ဝန်ကြီးစုစစ်စေးတဲ့သတင်းပဲဖြစ်ပါတယ်။ရှန်ကုန်းမြို့တော်စီမင်းသားရေးကော်မတီဥက္ကဋ္ဌမြို့တော်ဝန်ဦးဗိုလ်ဒီဟာတပ်ဆိုင်ရာတာဝန်ရှိသူများလိုက်ပါကဩဂတ်စ်လ20ရက်နေ့နေ့ပိုင်းကအင်းစိန်မြို့နယ်ဖော့ကန်ရှက်ွက်နယ်ရွာမအနောက်ရွက်ွက်အကြားရွက်ွက်နှစ်ခုကြားဖြတ်တန်းစီစ
ကွယ်မင်းတမလည်းအောင်တိတိချောင်းမြေထင်းနေရန်တိဆောက်နေမှုအားလကောင်းမြမကွန်ဖက်ရှင်စင်တာMCC ခမ်းမတို့တွားရောက်ပြီးရှောင်းနိုင်ဒေတာကြီး23ဂျင်းမြောင်မြမယူရရင်ဂျင်းမှုအစိုးကယေတီပြိုင်ဝဲကျင်းပနိုင်ရွဲ့ချုပ်တင်ပြင်ဆင်နေမှုများအားလကောင်းမယံကုံမြို့နယ်၄ရက်ကွယ်ပါရမီလန်ရှိအင်းရကန်ရှင်ဝင်းပေါင်းရှင်ဝင်းရမှုအခြေအနေအားလကောင်းတောပုံမြို့နယ်နွေ၄ရက်ကွယ်တစင်နွေလန်နယ်ပထမလမ်း
ပြည်သူများအားလုံးကိုစိတ်နှပြပြီးတော့ပိုင်ခွတ်အားပြပြင်တည်ဆောက်ရန်ပထမကံကံမောင်အားခံခဲ့အောင်တည်ဆောက်ပြီးွားကအုံမြင့်များစိုက်ပျိုးရန်တည်ရွယ်လန်းဘေးဝေးရာတလျှောက်ကျူးကျော်ခင်းကျင်းနေမှုများမရှိစေရေးစက်မှတ်ဆောင်ရွက်ရန်တို့ကိုမှာကြပြီးလိုအပ်သည့်များဖြည့်ဆည်းဆောင်ရွက်ပေးတယ်လို့သိရပါတယ်ရှင်ဒီသတင်းကိုတော့မုံမြင့်မောင်နဲ့ကြိုတူထက်တို့ကပေးပို့ထားတာပဲဖြစ်ပါတယ်